အားလုံးမင်္ဂလာပါ entry smartphone ဈေးကွက်မှာနောက်ထပ် spec မိုက်ဒီဇိုင်းလှနဲ့ဝင်ရောက်လာတဲ့ Infinix Smart 8လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Infinix Smart 8ပါ RAM 4 128GB version ကို2,600,000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ပါဝင်တဲ့ specification တွေကိုလည်းကျွန်တော်ဒီမှာအသေးစိတ်ရေးပေးထားပါတယ်90Hz punch hole screen နဲ့လာမယ် 900mAh battery 30 megapixel ကျူတဲ့ camera 200% volume side mount fingerprint ပါမယ်လို့ရေးထားတယ်ပေါ့အဲ့တော့ကျွန်တော်ကြည့်ကြည့်ရအောင်ပါဒါကျွန်တော် Smart 8လေးပါပြီးမှကျွန်တော်ကျန်တာကြည့်မယ်10W charging ကောင် Type C ဂျိုးလေးပါပါမယ် cover အနေနဲ့ကတော့ plastic cover အကြည့်လေးပါဝင်ပါတယ် Smart 8လေးပါနော် Paris spec တွေကဒီမှာလဲကျွန်တော်တို့ရေးပေးထားတယ်ပေါ့နော်Infinix Smart 8လေးရဲ့ back cover design အသနာပါကျွန်တော်တို့အရင်မြင်တွေ့ခဲ့ဘူးတဲ့ Infinix Smart series ကိုမိထားလိုက်လို့ရပါပြီအလုံးဝကျွန်တော်တို့တော်တော်ကို smart ကြတဲ့ entry smartphone တစ်လုံးအနေနဲ့အားလုံးကင်နိုင်တဲ့ဈေးတန်းဒါ2သိန်းကျော်မှာကင်လို့ရပြီလို့ပြောလို့ရတယ်သူကနောက်ဘက်ကမှာထုံးစံတိုင်းကျွန်တော်တို့အခုရှေ့မှာကြည့်ခဲ့တဲ့ Intel တို့နောက် Techno တို့မှာလိုပဲနောက်က back cover က matte finish ပုံစံသုံးပေးထားတာဟိုမှာသူကဒီအစိမ်းရောင်မှာဆိုရင်ဒီ cover ရဲ့နောက်မှာ vertical line စင်းလေးတွေထည့်ပေးထားတာပို့ပြီးတော့သူ့ texture ကပိုလှတယ်လို့ပြောလို့ရတယ်ပေါ့နော်ဒါကျွန်တော်ဒါအစိမ်းရောင်ပါ Smart 8ရဲ့2023မှာမြင်တွေ့နေကြflap cover flap frame design ကိုပဲသုံးပေးထားတယ်ပို့ပြီးကင်တွေလို့ကောင်းအောင်ဒီဘေးပေါင်တွေမှာကျွန်တော်တို့ cap လေးလုပ်ပေးထားတာတော့တော်တော်မိုက်တယ်SIM slot အနေနဲ့ 3 slot ပါဝင်ပြီးတော့ SIM card 2 card memory card 1 card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်။ဒီကြတာကကျွန်တော်တို့လို့ဆို2သိန်းကျော်မှာရွေးစရာ choice ကဒီ media မဟုတ်ဘဲနဲ့တော်တော်များများရှိသွားပြီပေါ့နော်။ design တော်တော်လေးလည်းလှတယ်။ဆိုတော့ဒီမှာ Infinix logo လေးရေးပေးထားတယ်။ထုံးစံတိုင်းဒီနားမှာတော့ AI camera ဆိုပြီးတော့ရေးပေးထားတယ်။ main camera အနေနဲ့30 megapixel main camera ပါမယ်။ AI sensor လေးတစ်ခုပါမယ်။နောက်ထပ်ကသူကပုံမှန်မဟုတ်တဲ့တစ်ခုက flash me ကိုအဝိုင်းလေးထည့်ပေးထားတယ်ပေါ့နော် flash ကိုသူက ring flash ဆိုပြီးတော့ laptop ပုံစံ flash မီလေးထည့်ထားတယ်ဆိုပြီးတော့သူ့ရဲ့ site မှာလည်းညွှန်းထားတာတွေ့ရတယ်အထူအနေနဲ့ကတော့ 8.6mm အထူပဲရှိပြီးအလေးချိန်ကလည်း180ကျော်ပဲလေးတာဆိုတော့ပေါ့တဲ့အထဲမှာပါတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ကင်မရာဗန်ကြီးကလည်းကျွန်တော်ဒီမှာအရင်ကြီးထိုးထွက်နေတဲ့အနေအထားမှမရှိဘူးအပေါ်ဘက်မှာတော့လုံးဝပြောင်လုပ်ပြီးထားပြီးတော့ကျွန်တော်ဒီဘက်ဘေးမှာ volume up down power button မှာပဲside mount fingerprint လေးထည့်ပေးထားတာကိုတွေ့ရတယ်။အောက်ဘက်ချက်မှာတော့ speaker တစ်လုံးပါမယ်။ Type C port ပါမယ်။ mic ပါမယ်။ 3.5mm audio jack ပါမယ်။ဒီဘက်ဘေးမှာတော့ကျွန်တော်တို့ SIM slot လေးထည့်ပေးထားပါတယ်။ဒီဘက်တော့ dual speaker မပါဘူးများတယ်။ရေးထားတာတော့ကျွန်တော်တို့သူ့ပါဝင်တဲ့ speaker တစ်လုံးနဲ့ကိုပဲ200% အထိ volume ချက်လို့ရတယ်လို့ပြောတယ်ပေါ့။ရှေ့ဘက်မှာတော့ 8 megapixel selfie camera ကိုတက်ဆင်ပေးထားတယ်။ screen size အနေနဲ့က 6.6 inch IPS LCD HD resolution နဲ့ကြည့်ရမယ်။ P-Bright နဲ့900နဲ့ရတာရဲ့ 90Hz refresh rate ပါတာရဲ့ကတော့ပိုကောင်းတဲ့အချက်လို့ပြောလို့ရပါတယ်ကျွန်တော် set လေးလုပ်ပြီးတော့ကြည့်ရအောင်ပါ Infinix Smart 8လေးကိုဒါ set လုပ်ပြီးမြင်တွေ့ရမယ်အနေထား P-Bright နဲ့ကတော့သူပြောထားတဲ့အတိုင်း500 nit တဲ့เนาะကျွန်တော်လင်းတယ်လို့တော့ပြောလို့ရပါတယ်ဒါပေမဲ့ Android smartphone တွေရဲ့ထုံးစံတိုင်းအလင်းများတဲ့နေရာမှာတော့မျက်လုံးအားစိုက်ကြည့်ရမယ့်အနေထားရှိတယ် officially global winner ဖြစ်တာနဲ့အညီဒါ Google service အားလုံးတစ်ခါတည်းပါဝင်တယ် Infinix ရဲ့နောက်ထပ်ကောင်းတဲ့အချက်တစ်ခုကကြတော့ကျွန်တော် call recording သုံးမယ်ဟိတ်ဆိုရင်လည်းအတန်ဖန်းနေသည်လို့မအော်ဘဲနဲ့အဆင်ပြေပြေသုံးလို့ရတဲ့ဖုန်းတစ်လုံးဖြစ်တယ်။နောက်ဒီမှာပါတဲ့ refresh rate ဆိုလည်း Android smartphone တစ်လုံးအနေနဲ့ဟိတ်ဆိုရင်ဒါ2သိန်းကျော်မှာ 90Hz refresh rate သုံးလို့ရတာဟာကောင်းတဲ့အချက်နောက်တစ်ခုကကျွန်တော်တို့ဒီ2သိန်းကျော်တဲ့ဖုန်းတစ်လုံးအနေနဲ့ဗျာ pan show ပါလာတာတော့ကျွန်တော်ကြိုးဆိုရမယ့်အချက်ပေါ့နော် pan show နဲ့လာတယ်တချို့ဆိုရင်3-5သိန်းရောင်းနေရတော့ကွက်တိနော်ရှိနဲ့လာတော့အဲ့တော့ပန်ရှိုးလေးနဲ့လာတာလည်းမိုက်တယ်ချင်းတွေပဲတွေကတော့ထူတယ်ပေါ့ဗျာဒါကတော့2သိန်းကျော်တဲ့ဖုန်းတစ်လုံးနေနဲ့ဖြစ်တင်ပါတယ်နောက်ထပ်ကကျွန်တော်တို့ဒီမဲ့ refresh rate ပေါ့နော် display and brightness မှာတစ်ချက်ပြပြပါမယ် refresh rate ကကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းပေါ့နော်သူက 16Hz 90Hz စိတ်ကြိုက်ထားလို့ရတယ်ကျွန်တော်နေ 90Hz ထားပြီးတော့ပဲစမ်းလိုက်တော့မယ်ပေါ့နော်အဲ့တော့2သိန်းကျော်မှာ 90Hz သုံးလို့ရပြီဒါလည်းကောင်းလာတဲ့အချက် Infinix 8OS 13ကိုသုံးရမယ် Infinix Smart 8 Android version 13 UniSoc T606 ကိုပဲသုံးထားတယ်8 megapixel selfie camera ပါမယ်30 megapixel dual camera ဆက်လက်တက်ပေးထားတယ်ဒါ RAM 4GB ကိုမှ memory extension 4GB အထိတိုးလို့ရတဲ့အတွက် 8GB အနေထားအထိတော့virtual RAM 4GB ပါမယ်ပေါ့ဗျာ battery 9000mAh ပါမယ် screen ကတော့ HD resolution နဲ့ပဲကြည့်ရမယ်ဒါပေမဲ့ဘာပဲပြောခြုံကြည့်မယ်ဟဲ့ဆိုရင်ဒါ Spec Go 2024နဲ့ရှင် dual speaker မဖြစ်တာကလွဲပြီးတော့အားလုံးနီးပါ
spec တွေတူတယ်လို့ပြောလို့တော့ရတယ်အဲ့တော့ကျွန်တော်တို့ကင်မရာလေးတော့နည်းနည်းလေးစမ်းကြည့်အောင်အဲ့တော့ပုံမှန်ပဲပေါ့နော်ဒီအောက်ကနေအပေါ်ဆွဲလိုက်ပြီးဆိုတာ ਨੇ ပါတဲ့ feature တွေ short video AI cam beauty portrait super night panorama document AR shot time လေး slow motion ဒါအတူမှာပါတဲ့ feature တွေပါကျွန်တော်တို့ဒီ video မှာပေါ့နော် video မှာဘယ်လောက်ဆိုတော့ 1080p 30fps ကအများဆုံး 720p 1080p ရိုက်လို့ရမယ် selfie camera မှာဆိုရင်လည်း 1080p 30fps ကအများဆုံးရိုက်လို့ရမယ်ပုံမှန်တိုင်းပဲကျွန်တော်တို့ဒီဖုန်းနဲ့ရိုက်လို့ရတဲ့ footage ကတော့နောက်ထဲမှာကျွန်တော်ပြန်ပြီးတော့ထည့်ပေးပါမယ်ပုံထွက်တွေကတော့ပုံမှန် Android smartphone တွေမှာရနေကြပုံထွက်အနေထားပဲရတယ် saturated အရင်ကြီးမဖြစ်ဘူးဆိုပေမဲ့တေချာရရင်တော့အဆင်ပြေတဲ့ပုံတော့ရတယ်ပေါ့ဗျာဒါပေမဲ့ကျွန်တော်တို့ကဓာတ်ပုံရိုက်ပြီးဟိဆိုတော့လက်လေးတော့နည်းနည်းလေးငင်းအောင်ကင်ရိုက်ပေါ့နော်ဘာလို့ဆိုတော့ဓာတ်ပုံက processing မပြီးသေးဘူးကိုရိုက်တဲ့ဒီ subject ကပဲဖြစ်ဖြစ်လက်ကပဲဖြစ်လှုပ်လိုက်တဲ့ဟိဆိုရင် shaky ဖြစ်တဲ့ပုံတွေထွက်မယ်အဲ့တော့အလင်းရောင်ကောင်းတဲ့နေရာရိုက်ရင်လည်းလက်လေးကိုငြိမ်ငြိမ်ထားပြီးတော့ရိုက်တဲ့ဟိဆိုရင်တော့ရတဲ့ result ကတော့ Android smartphone တစ်ခုအနေနဲ့တော့အဆင်ပြေတယ်ဆိုတော့ result တော့ရတယ်ပေါ့နော်ကင်မရာအတွက်အရင်ကြီးတော့ဘယ်လိုပြောမလဲ high ပြီးတော့ Android smartphone တွေကပုံထွက်အရင်ကောင်းတယ်ဆိုပြီးတော့မဝယ်နေပေါ့နော်ပါတဲ့ selfie camera အနေနဲ့ကတော့အဆင်ပြေပါတယ်ဒီကောင်လဲကျွန်တော်ပြောသလိုပဲညင်အောင်တော့ကင်ရဲ့အလင်းရောင်အလင်းမောင်ကိုတေချာချိန်ပြီးရိုက်တဲ့ဟိဆိုရင်တော့ရတဲ့အရုပ်ထွက်ကတော့မစိုးဘူးဒီကတော့နည်းမယ်ပေါ့နော်ဒါကတော့ Android smartphone တွေရဲ့ထုံးစံတိုင်းပါပဲပါဝင်လာတဲ့ fingerprint လေးဟာလည်းတက်တက်လက်လက်ကျွန်တော်တို့အလုပ်လုပ်တာကိုဒီမှာတွေ့ရပါတယ်အဆင်ပြေတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကဒီကျွန်တော်တို့2သိန်းကျော်ထဲမှာအခုဝင်လာတဲ့ဒါဒီ Spec 8မှာတော့ UFS 2.2 storage ကိုသုံးပေးထားတာသဘောကျစရာကောင်းတဲ့အချက်ပေါ့နော် read write speed လည်းတော်တော်များများတောင်းကျော်ရတာတွေ့ရတယ်နော် read speed ဆို1921 write speed က9918ဆိုတော့မစိုးဘူးပေါ့နော်ဒါကျွန်တော်တို့ entry phone တွေမှာ UFS storage သုံးပေးလာတာဆိုတော့အရင်တော့Smart 7တော့4ပင်နေတဲ့ဟာတွေကိုတော့တထောင်တနေရာရှေ့ဖြည့်ရှင်းပြီးတဲ့အနေအထားတစ်ခုမှာတော့ရှိတယ်ဒါကကျွန်တော် Infinix Smart 8မှာရတဲ့ဒါ Mobile Legend graphic setting ကအတူတူပဲပေါ့နော်ကျွန်တော်တို့ဒီ Techno Spec Go 2024မှာရတဲ့ graphic setting နဲ့အတူတူပဲ graphic ကို ultra refresh rate frame rate ကို super ထိရတယ်သူ recommend ပေးတာကတော့graphic ကို high နဲ့ထားပြီးတော့ဆော့ပါဆိုပြီးတော့သူက recommend ပေးရနော်လက်မလေးထောင်ထားတယ်အဲ့တော့ဒါ graphic setting မှာ mobile legend ကိုနောက်တစ်ခါကျတော့ battery ပေါ့နော် battery ကလည်းအတူတူပါပဲနှစ်ခုလုံးဒီကောင်တွေလည်း gyro ပါတယ်ပေါ့နော် gyro ကတော့ပါတယ်ပေါ်လာပါလာတော့ကျွန်တော်တို့စမ်းကြည့်မယ်ဒီပေါ်ဘလို့ပဲပြောဗျာမနစ်ကဒီလို setting ဒီလို spec အနေထားကိုကျွန်တော်တို့က3သိန်းလောက်မှရတဲ့အနေထား spec 10C hot 30i ပေါ့နော်ကျွန်တော်တို့ဒီအဲ့ဒီကောင်တွေက3သိန်းဆိုတဲ့အနေထားမှာအခုဒီကောင်က2သိန်း3000ဆိုရင်တော့ဒီ spec ကိုစစ်ကိုရပြီဆိုတာကတော့Android smartphone တွေအနေနဲ့သုံးတဲ့သူတွေအနေနဲ့ကြီးနှက်စရာကောင်းတယ်ပေါ့နော်ဘလို့ပဲကြီးများပေါ့ဗျာအဲ့တော့ဒီမှာရတယ်ကျွန်တော် balance ဆိုရင် high ရမယ် HD ဆိုရင် high ရမယ် smooth ဆိုရင်လည်း high ရမယ်ပေါ့တော့ဒီ patch graphic setting နဲ့တော့ smooth high balance high အနေထားနဲ့ပဲဆော့လို့ရမယ်ပေါ့နော်အဲ့တော့ gyro ကကျွန်တော်တို့ပေါ့လားမပေါ့လားတော့ game ထဲကိုဝင်ပြီးတော့တစ်ချက်ကြည့်အောင်ပေါ့နော် gyro တော့ပါတယ်ဗျကျွန်တော်တို့ဘာတော့ 10C တို့ hot 30i တို့ကဒီစစ်မှာပဲပါတဲ့ gyro ကတော်တော်ပေါ့ပါအလုပ်လုပ်ခဲ့တယ်ပေါ့နော်ဒီကောင်ကဘယ်လိုရှိအောင်ကြည့်အောင်ပါအဲ့တော့ဒီမှာပေါ့နော်ပေါ့2သိန်း3000တန်ဖုန်းတစ်လုံးရဲ့ gyro အနေနဲ့ဆိုတော့ပေါ့တယ် graphic setting ကတော့ကျွန်တော်တို့အများကြီးတော့မရဘူးပေါ့နော်အများကြီးဆိုတာအမြင့်နေတော့မရဘူးဒါပေမဲ့ပေါ့2သိန်း3000မှသုံးမယ်ဆော့မယ်ဟိတ်ဆိုရင်တော့ဆော့လို့ရပါတယ်ပေါ့နော်ဆော့ဖြစ်ရုံတော့ရှိပါတယ်ပူလာရင်တော့တစ်တာဘာညာတော့ရှိမယ်ပေါ့ဗျာဒါမှကိုကလည်းဒီ Android smartphone အနေထားတစ်ခုမှာတော့သူရတဲ့ graphic setting နဲ့ပါတဲ့ gyro ကတော်တော်အဆင်ပြေရလို့ပြောလို့ရပါတယ်เนาะကျွန်တော်ဒီမှာဖုန်းရဲ့ display နဲ့အတန်ကိုကျွန်တော်ကတခါလေကြာရင်ခွဲဆန်းတာပေါ့နော်အခုကတော့ကျွန်တော်တမျိုးပြောင်းထားတယ်ဒီပြတဲ့ display ရုပ်ထွက်အနေထားမှာအတန်မှာနားထောင်လို့ရအောင်ဒီဟိုဟာလေးထည့်ပြီးထားတယ်ဒီကောင်ကိုကျွန်တော်စမ်းကြည့်သလောက်သူက speaker ကအတန်အတွက်က speaker တစ်လုံးနဲ့ပါတယ်အဲ့ဒါကြတော့Spec Go 2024ကပို့ပြီးတော့သဘောကျစရာကောင်းတယ် speaker 2လုံးပါတယ်ပေါ့နော် Spec Go 2024မှာဒီကောင်ကဘာပိုကလာလဲဆိုတော့သူက volume ကို auto volume ဆိုပြီးတော့200% ထိချဲလို့ရတာတော့ပိုကောင်းတဲ့အချက်ပေါ့ဗျာ
storms we chase are leading us, and love is all we'll ever trust. Yeah. No, I don't wanna waste what's left. And we'll go through the wastelands, through the highways, till my shadow turns to sun rays. And we'll go through the wastelands, through the highways, and on we'll go.ဒါကျွန်တော်တို့ ultra volume အကုန်ကြီးချဲ့မယ်နော် ultra volume လေးချဲ့ထားတယ် Finding life along the way, melodies we haven't played. No, I don't want no rest. Echoing around these walls, fighting to create a song. I don't wanna miss a beat. And we'll go through the wastelands, through the highways, till my shadow turns to sun rays. And we'll go through the wastelands, through the highways, and on we'll go. And we'll grow in number, fueled by them to see the horizon, turn us to thousands. And we'll grow in number, fueled by them to see the horizon, turn us to thousands. We'll go through the wastelands, through the highways, till my shadow turns to sun rays. And we'll go through the wastelands, through the highways, and Okay ဒါကတော့ကျွန်တော်တို့ Smart 8ရဲ့ရုပ်ထွက်နဲ့အတန်ကိုကျွန်တော်တခါတည်းစမ်းပြီးခဲ့တာပေါ့တခါတည်းစမ်းပြီးရဆိုကျွန်တော်တို့နောက်ခံတီးလုံးမှာကျွန်တော်စမ်းနေကြတဲ့ချင်းလေးနဲ့တခါတည်းလုပ်ပြီးထားလိုက်တယ်အဲ့တော့ speaker က ultra volume ကကျယ်လားဆိုတော့ဒီမြင်တော့ကျွန်တော်တို့တကယ်နဲ့ ultra volume ပါတဲ့ဖုန်းတွေမှာတချို့ဖုန်းတွေမှာဆို133 114ထိရတယ်ဆိုတော့ကျေတအားကြီးတော့ ultra volume ပါလာလို့ဆိုပြီးတော့ထူပြီးတော့မကျေဘူးဒါပေမဲ့ ultra volume လောက်လိုက်တဲ့အချိန်မှာထွက်လာတဲ့အတန်ကတော့အရင်ကြည်လင်ပြတ်သားမှုဘိုင်းမှာအားနေတယ်လို့ပြောလို့ရတယ်ဒါကတော့ဟိုဒီ smart series ရဲ့မတိုးတက်လာတဲ့အထဲမှာ speaker ဘိုင်းကိုထည့်လိုက်လို့ရတယ် volume ချဲ့လို့ရတာပဲ display ကတော့ဒီ2သိန်းကျော်တန် display တစ်ခုအနေနဲ့တော့ဟိုတော်တော်ကြည့်လို့အဆင်ပြေတဲ့အနေအထားမှာရှိတယ်ဒါပေမဲ့ကျွန်တော် viewing angle ဘာညာဒီလိုမျိုးနည်းနည်းလေးစောင်းကြည့်ရဟိဆိုရင်တော့ viewing angle ရတာနည်းတဲ့ပြဿနာလေးတော့ရှိတာပေါ့ဗျာကျွန်တော်ဒီလိုမျိုးစောင်းကြည့်လိုက်မယ်ဟိဆိုရင်တော့ဟို bro အနေနဲ့ဒီမဲ့ကြည့်ရင်လည်းသိတာတော့ဒဲကြည့်တဲ့ဟိဆိုရင်တော့ရတဲ့ color တော့မဆိုးဘူးspec go နဲ့ဒီကောင်နဲ့ color သွားတဲ့တုံးပုံစံကြတော့မတူဘူးဒီကောင်ကျတော့ဟို color တုံးဆိုရင်ဟိုgo ဖြစ်တဲ့ဘက်ကိုနည်းနည်းလေးဖြော့တဲ့ဘက်ကိုသွားတယ်နည်းနည်း1ဖြစ်တာကြတော့ဒီ techno spec go 2024ကနည်းနည်းလေး1ဖြစ်တဲ့တုံးဘက်ကိုသွားတယ်ဒါပေမဲ့ display ကတော့2သိန်းကျော်တယ်မှာတော့ကြည့်လို့အဆင်ပြေတဲ့အနေအထားမှာရှိရဲ smart 8မှာနောက်ထပ်သဘောကျနိုင်တဲ့ feature ကတော့ magic ring ခေါ်တာပေါ့နော်ကျွန်တော်တို့ magic ring လေးပါလာတာဖြစ်တဲ့အတွက် selfie camera ဘေးနားမှာဒီလိုလေး iPhone ကလို့ dynamic island လို့လေးအလုပ်လုပ်တဲ့ feature လေးပါလာတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ Infinix Smart 8လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရရင်ကျွန်တော်တို့မြင်ဘူးနေကြ Smart series တွေထဲမှာတော့2သိန်းတန်လို့မထင်ရအောင်ကို big quality design အသားနာတော်တော်မိုက်လာတဲ့ဖုန်းလို့ပြောလို့ရတယ်။ Power နဲ့ specification တွေကလည်းကျွန်တော်တို့မနစ်ကမဟုတ်ဘူးပေါ့နော်ဒီနှစ်အစောပိုင်းမှာထွက်ခဲ့တဲ့ဒါ Hot 30i မှာပါတဲ့
hardware specification တွေအတိုင်းကို2,300,000ကျော်နဲ့ဝယ်ယူရရှိနိုင်ပါเนาะ364ဆိုရင်သူက2,300,000ဒီ4128ကိုမှ2,600,000ဆိုတော့အဲ့တော့3သိန်းနဲ့ specification တွေကိုအခု2,300,000နဲ့ရပြီဗျာအဲ့ဒါပိုကောင်းလာတဲ့အချက်ပိုပြီးသဘောကျစရာကောင်းတာက storage ဘိုင်းအနေနဲ့ UFS 2.2 သုံးထားတာဖြစ်တဲ့အတွက်ကျွန်တော်အရင် Smart 7 နှုန်းက smooth မဖြစ်ခဲ့တဲ့ဟာတွေကဒီကောင်မှာတော့ smooth ဖြစ်နဲ့ပို့ပြီးတော့ rewrite speed မြန်သုံးလို့ရတာဖြစ်တဲ့အတွက်ချောချောမွေ့မွေ့ပို့ပြီးတော့ရှိလာနိုင်တဲ့အနေအထားမှာရှိတယ်ပါဝင်တဲ့ Uni SoC T606 ကတော့Android smartphone ထဲမှာတော်တော်အဆင်ပြေနေတဲ့ SoC တစ်ခုထဲမှာရှိရပေါ့ Game Heavy ဆော့မှာတော့လူအတွက်တော့မပြောဘူးပုံမှန် daily usage အတွက်ကတော့အဆင်ပြေတယ်ကျွန်တော်တို့ secondary phone တစ်လုံးအနေနဲ့သုံးဒီကောင် Smart 8လေးကအဆင်ပြေတဲ့အနေအထားမှာတော့ရှိတယ်ပါဝင်လာတဲ့ camera တွေကတော့ Android smartphone တွေမှာတွေ့နေကြရုပ်ထွက် result ကိုပဲရမယ်ငင်ကင်ရိုက်အလင်းရောင်ကောင်းကောင်းရတဲ့နေရာရရင်တော့ပုံထွက်အဆင်ပြေတဲ့ပုံထွက်ကိုရမယ်ကင်မရာတော့အရင်ခိုက်ပြီးတော့မဝင်နဲ့နောက်တစ်ခုက display နဲ့ speaker နဲ့ပတ်သက်ပြီးတော့ပြောရရင် display ကတော့2သိန်းတန်ဖုန်းအနေနဲ့လက်ခံလို့ရတဲ့အနေအထားမှာရှိတယ်speaker ကတော့တိုးတက်လာခြင်းမရှိဘူးရခင်အတိုင်းပဲရခင် Smart 7 Smart 8 speaker တွေကအတူတူပဲသူ့မှာ speaker နဲ့ပတ်သက်ပြီးနည်းနည်းလေးတိုးတက်လာ Ultra volume ပါလာတာပဲရှိတယ်ပေါ့နော် battery 5000 mAh 10 watt charging ကောင်းကတော့တွေးနေကြ Android smartphone တွေရဲ့ spec လေလို့ပြောလို့ရတယ်အဲ့တော့ဘယ်လိုပဲပြောပေါ့နော်ကျွန်တော်2သိန်းကျော်တန်မှာရွေးချယ်စရာတွေအများကြီးရှိခဲ့တဲ့ဟိဆိုရင်တော့ဒါ Infinix Smart 8ကလည်းရွေးချယ်တဲ့ဖုန်းတစ်လုံးအနေထားနဲ့ဈေးကွက်ထဲမှာဝယ်ယူရရှိနိုင်ပါပြီလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ